ကျွန်တော်မိတ်ဆွေခုနှစ်သားမိအားလုံးကိုအကျိုးရှိမဲ့ရတရားစံဒီတစ်ခုအကြောင်းเนาะမိတ်ဆွေပေါင်းကိုပြောပြပေးခြင်းပါလေเนาะလူတိုင်းမှာပြဿနာဆိုတာတော့ရှိတယ်ငွေကြေးပြဿနာအိမ်တော်ရေးပြဿနာနောက်တစ်ခါအလုံးနဲ့အကိုင်းနဲ့ပတ်သက်တဲ့ပြဿနာရန်အနောက်ရရှိနေတဲ့ပြဿနာเนาะပြဿနာဆိုတာလူတိုင်းလူတိုင်းမှာအကြောင်းတစ်ခုမဟုတ်တစ်ခုပြဿနာရှိတယ်ဒါပေမဲ့အဲ့ဒီပြဿနာတွေကတခါတလေကြလို့ရှိရင်ကိုကအဲပြဿနာမဖြစ်အောင်ကြိုးစားနေတဲ့ကြားကပြဿနာတွေကကိုယ့်စီကိုအလုံးအင်းဝင်လာတဲ့အခါတွေမှာအခုပြောပြမယ်ရေရာလေးဆောင်ရွက်ရတာပေါ့နော်ပြဿနာတွေကိုယ့်စီကိုအလုံးအင်းနဲ့ဝင်လာပြီဆိုရင်အဲအဲ့ပြဿနာတွေကိုကိုကကြော်လွှမ်းနိုင်အောင်အဲ့ပြဿနာတွေလွတ်မြောက်အောင်အဲဆောင်ရွက်ရတဲ့ရေရာပေါ့နော်အမှငွေကြေးပြဿနာရှိရဆိုလေအခုပြောမယ်ရတရားလောက်လိုက်ရင်အဲ့ပြဿနာတွေကိုလွတ်မြောက်နိုင်တယ်ပေါ့နော်အဲ့ပြဿနာတွေလွတ်မြောက်နိုင်တယ်ထို့အတူအဲနောက်တစ်ခုကတော့ကို့မှာဟိုကြုံတဲ့ပြဿနာကိုအဆင်ပြေအောင်ပေါ့နော်အဆင်ပြေအောင်ပြဿနာတွေကလည်းပြင်းလဲသွားအောင်ဟောဆောင်ရွက်ရတဲ့ရတရားပဲအဲ့ဒါကိုအလွန်စွန့်ထက်တဲ့ဂမ္မရတရားတစ်ခုအဖြစ်နဲ့ကျော်ဒီနေ့ညလက်ဆောင်ပြပြပေးမှာဖြစ်ပါတယ်နော်အချီးရင်မြတ်တာကြီးပြဿနာရှိရသူတွေအိမ်တော်ကြီးပြဿနာရှိတဲ့သူတွေငွေကြေးပြဿနာရှိတဲ့သူတွေအမှုအခင်ပြဿနာရှိတဲ့သူတွေနောက်တစ်ခါကို့မှာရန်နေအတိုင်းခိုက်တယ်ပြဿနာတစ်ခုပြီးတစ်ခုရှင်းနေရတဲ့သူတွေအတွက်ပြဿနာပေါင်း16000ကိုပြည်လည်ပပျောက်သွားအောင်ဆောင်ရွက်နိုင်တဲ့ရေရာဇန်းတစ်မျိုးပဲအဲဒီရေရာကိုဆောင်ရွက်ခြင်းအပြင်ထူးထူးခြားခြားပြဿနာတွေကိုပြည်လည်သွားတယ်အခွင့်အရေးကောင်းတွေထူးထူးခြားရလာတယ်เนาะအဲကြောင့်မလို့ဒီနေ့ကတချို့ကိစ္စတွေကပြဿနာကိုမီးထွန်းရှာတာပါမလဲမှုတဲ့ပြဿနာကိုပြဿနာကြီးတွေဖြင်းပြီးတော့အာဘာမှုတဲ့ကိစ္စတွေနဲ့ပြဿနာဆိုရှင်းရတဲ့အခါမှာကိုယ့်အတွက်ဆုံးရှုံးနေတာမှုတွေအများကြီးဖြစ်တယ်ငွေကြေးဆုံးရှုံးနေနောက်တစ်ခါစိတ်ပိုင်းဆိုင်ရာတွေဆုံးရှုံးနေပေါ့နော်အဲ့တော့ခုရေရရတော့ပြဿနာတွေကိုပပျောက်သွားစေရေရရပဲရေရရပဲပေါ့နော်အဲ့တော့ရေရရမှာအဆင့်နှစ်ခုရှိရယ်ပရမအဆင့်ကတော့ဘာလဲဆိုတော့အရင်ဆုံးဆောင်ရွက်မယ့်ယေရီယာပြီးရင်ဒုတိယအဆင့်ဆောင်ရွက်မယ့်ယေရီယာနှစ်ခုရှိရပါတော့။အဲ့တော့ကိုအိုစူပါဆိုကိုမှာပြဿနာတစ်ခုခုရှိရဆိုရင်ခုမှငွေကြေးပြဿနာအာပတ်စံအတင်းတွေပြန်တောင်းခံနေရတာတို့အဲတချို့ဆိုရင်အာမိသားစုအရေးရှုပ်ထွေးတာပေါ့နော်။အဲ့တော့ပြဿနာတို့အဲပြဿနာတော်များရှိရတချို့ကြလည်းကျန်းမာရေးပြဿနာပေါ့နော်။ကျန်းမာရေးပြဿနာအိမ်မှာကျုံနေတယ်။အရင်တယောက်ကိုဆေးပြနေရတာနဲ့ပြဿနာအဲ့လူတိုင်းမှာပြဿနာအသေးနဲ့ကြီးနေပဲကွာတယ်ပြဿနာရှိတယ်။အဲ့ပြဿနာတွေကိုပပျောက်သွားအောင်ဆောင်ရွက်ဖို့ရည်ရောဒီနေ့ညပြောပြမှာနော်။ရည်ရောအကြောင်းပြောအောင်နော်။အားလုံးပဲမှတ်ထားအောင်။မြန်မာစကားမှာအမိုက်ကစပြတ်တမ်းမီးလောင်တဲ့ပြဿနာတစ်ခုလေးဟာဗာမုဒ္ဒလေးနဲ့စပြီးတော့အကြီးကြီးဖြစ်သွားကြတယ်လို့ပြောလို့ပြောတာရှိရပါတော့မြန်မာစကားပေါ့။အမိုက်ကစပြတ်တမ်းမီးလောင်ပေါ့နော်။အမိုက်ကစပြတ်တမ်းမီးလောင်အဲ့တော့နံပါတ်1ကအမိုက်တွေကိုမီးရှို့ပြရတယ်။အမိုက်တွေမီးရှို့ပြရဆိုတော့ကျမတို့ကဘယ်အမိုက်ကိုရှို့ရမှလဲဆရာကျွန်တော်ခဏခဏဗီဒီယိုမှာရေရေပြင်ပြောတယ်။ရေရေပြင်ပြောတယ်။အဲ့တော့အဲ့အိမ်မှာရှိတဲ့စက်ကူဟောင်း၊ကောင်းရှာဟောင်းလို့အဲ့ဒါတွေမီးရှို့ရမှာ။ဒါပေမဲ့မီးရှို့ရမယ့်အချိန်တော့လိုတယ်။အဲ့ဒါဘာလဲဆိုတော့တကောင်ချိန်ကိုမီးရှို့ပြရတယ်။တကောင်ချိန်ဆိုတော့12နာရီလောက်ပေါ့နော်။ကျွေးကျင်နေတဲ့ဆိုလည်းအဲ့မီးရှို့ရမယ်။အိမ်မှာရှိတဲ့ဘောင်ချာဟောင်းလို့စာရွက်ဟောင်းတို့เนาะဂျာနယ်ဟောင်းတို့သတင်းစာဟောင်းတို့နောက်တစ်ခါကျတော့ဟိုမဘောမတုံးတော့တဲ့ဘူးကွန်းတို့အမှတချို့ဆိုစီးရင်နေအကြမ်းတွက်ထားတာတို့နောက်ကပြက်ကရင်အဟောင်းတို့เนาะပြက်ကရင်အဟောင်းတို့စသည်အားဖြင့်အဲ့လိုမျိုးကိုယ့်အတွက်မတုံးတော့တဲ့အဟောင်းမြင်းတွေအဲ့ဒါလေးကိုကျွန်တော်တို့ကအဲ့ဒီအဟောင်းတွေကိုမတုံးတော့တဲ့အဟောင်းတွေကိုတကောင်ချင်းမှာမီးရှို့ပြန်မယ်အလွယ်ဆုံးကတော့ဟိုပါပေါ့နော်စာရွက်အဟောင်းပေါ့ဘောင်ချာအဟောင်းတို့နော်ဘောင်ချာအဟောင်းတွေတို့စာရွက်အဟောင်းတွေတို့အဲ့ဒါကတော့အလွယ်ဆုံးပေါ့နော်အဲ့ဒါမီးရှို့မယ်တကောင်မှမီးရှို့မယ်အဲ့တော့ကိုကဘာပြဿနာရှိနေကျွေးပြန်မရတဲ့ပြဿနာရှိနေဆိုတော့အဲ့စာတွေရှို့တဲ့ချိန်မှာကျွေးပြန်မရတဲ့ပြဿနာတွေပြာကျသွားပါစေပေါ့အိမ်မှာနေမကောင်းတဲ့ယောဂပြဿနာရှိနေအိမ်မှာကြုံတွေ့နေတဲ့ဆီးကုနေတဲ့ပြဿနာတွေပြာကျသွားပါစေအိမ်တော်ရင်ပြဿနာအဆင်မပြေဖြစ်လာဆိုရင်လည်းအဲ့ဒီစာရွက်ဟောင်းတွေကိုမီးရှို့ပြီးတော့
ဟာပြဿနာတွေအားလုံးပေါ့နော်မကောင်းတာတွေအားလုံးပေါ့ပြဿနာတွေအားလုံးပြာကျသွားပါစီပေါ့အမိုက်ကစပြတ်တတ်မီးလောင်ဆိုမီးရှို့ပြရမှာအဲ့ဒီဟာတွေကိုကိုယ့်အိမ်မှာရှိတဲ့စာရွက်ဟောင်းအမိုက်ဟောင်းကို၎င်းရံမှာမီးရှို့ပလိုက်ပြီးတော့ဆူတောင်းရင်ရန်ကုန်မြို့မှာတော့တိုက်ခန်းတွေပါရည်ဆိုတော့ဘေးစင်းတို့ရေချိုးခန်းတို့မှာရှို့ပေါ့နေရသူတွေဆိုတော့အမိုက်မီးရှို့တဲ့နေရာတို့အိမ်နောက်ဖေးတို့ရေချိုးတဲ့နေရာတို့အဲ့လိုနေရာမျိုးမှာရှို့ပေါ့နော်အဲ့လိုမီးရှို့တဲ့အခါမှာပြဿနာမှန်သမျှဥမာဆိုပါစို့ကိုကအဲကျွေးတွေစပ်ဖို့လို့ကျွေးပူနေကျွေးပြဿနာတွေပြာကျသွားပါစေအဲ့လိုပဲနော်အဲ့လိုပဲဥမာဝစီမှာရောက်ခမပြဿနာရှားနေတယ်တဲ့တော့မဝကူရန်နေလုံးနဲ့ပြဿနာရှားနေဆိုတော့လူကြီးနဲ့အစီအမံပြေတဲ့ပြဿနာတွေပြာကျတော့ပါစေပေါ့ဘာလို့မှမခိုက်ပါဘူးနော်ရက်ွက်လူကြီးနဲ့အစီအမံပြေလို့ဆိုရက်ွက်လူကြီးနဲ့အစီအမံပြေတဲ့ပြဿနာတွေပြာကျတော့ပါစေပေါ့သားသမီးနဲ့အစီအမံပြေတဲ့သားသမီးနဲ့အစီအမံပြေတဲ့ပြဿနာတွေပြာကျတော့ပါစေပေါ့လူတိုင်းလူတိုင်းမှာပြဿနာဆိုတာရှိတယ်လေလူတိုင်းမှာပြဿနာရှိတယ်အဲ့လိုပြဿနာရှိတဲ့ဟာကို၎င်းချင်းမှာအိမ်ကစာရွက်ဟောင်းတွေပစ္စည်းဟောင်းတွေမီးရှို့ပြီးတော့အမိုက်ကစပြတ်တတ်မီးတော့အမိုက်ကိုမီးရှို့ပြီးတော့ပြဿနာတွေပြာကျတော့ပါစေပေါ့နော်အဲ့ဒါလုပ်မယ်နံပါတ်1အဲ့ဒါလည်းအဲ့ဒါကိုညှပ်လုပ်ပြီးသွားရင်ညှပ်မီးရှို့ပြီးသွားရင်နောက်နေ့မနေ့ကျရင်မြေစလောင်းမုံလေးတစ်ခုတည်းမှာဒီလိုမြေစလောင်းမုံလေးတစ်ခုတည်းမှာဖျောင်းတိုင်မီးထွန်းမယ်ဖျောင်းစကိချဖျောင်းတိုင်လေးစိုက်ပေါ့နော်မြေစလောင်းမုံလေးပက်လက်ကလေးမှာဖျောင်းတိုင်မီးထွန်းမယ်အမမလို့မြေစလောင်းမုံလေးတစ်ခုပဲလုပ်မယ်နော်မြေစလောင်းမုံလေးတစ်ခုမှာဖျောင်းတိုင်စိုက်မယ်ဖျောင်းတိုင်မီးထွန်းမယ်အဲ့တော့အဲ့ဒီမြေစလောင်းပုံးမှာဖျောင်းတိုင်လေးစိုက်ပြီးနောက်နေ့ကျရင်ဖျောင်းမီးပူဆောင်မယ်ဖျောင်းမီးပူဆောင်မယ်ပေါ့နော်ရံမိပူဇော်မယ်ဆုတောင်းမယ်ပြဿနာတွေအားလုံးပေါ့ဥမာဆိုပါစို့ကျုံနေတဲ့ပြဿနာတွေပပျောက်ပါနေပေါ့ဆုတောင်းမယ်ပြီးရင်အဲ့မြေစလောင်းဘုံကိုညံ့နေကြရင်ညံ့နေကြလို့ရှိရင်ငပြောရွဲ့နဲ့လုံအောင်ထုတ်ပြီးတော့ရေစီးမှတော့မြှောက်ပလိုက်ရတရား20လောက်ရပါတယ်နံပါတ်1ကတော့သကောင်းချင်းမှာကိုယ်မှာရှိရဲ့သတင်းသာဟောင်းတို့ဂျာနယ်ဟောင်းတို့စာရွက်ဟောင်းတို့ဘောင်ချာဟောင်းတို့ဖျက်ပိုင်းဟောင်းတို့အဲ့လိုပစ္စည်းဟောင်းတွေစာရွက်ဟောင်းတွေကိုအမိုက်ကအစာပြတ်တတ်မီးလောင်ဆိုအမိုက်တွေကိုမီးရှို့ပလိုက်တာပေါ့နော်အမိုက်တွေသုံးလို့မရတဲ့ဟာတွေမီးရှို့ပလိုက်မယ်မီးရှို့တဲ့အခါမှာကိုကျုံနေတဲ့ပြဿနာမှန်သမျှပြာကျသွားပါစေပေါ့နော်ကိုကတကယ်ကြုံတွေ့နေတဲ့ပြဿနာတစ်ခုရှိရဆိုရင်လည်းအဲ့ဒီပြဿနာပြာကျသွားပါစေဆိုဆုတောင်းမယ်ဂမ္မီယသဘောပါပဲအဲ့ဒါကြောင့်ကျွန်တော်လည်းရေရရာဇန်းလို့ပြောတာနော်ဂမ္မီယသဘောပဲတစ်ခါတလေမှပြဿနာမဟုတ်တာပြဿနာတက်ပြီးတော့ရှုပ်ထွေးနေတယ်ဆိုရင်နံပါတ်1အစီအစဉ်ကကိုအိမ်မှာရှိရစာရွက်ဟောင်းတို့နော်ပစ္စည်းဟောင်းပေါ့အဲ့ဒါကိုမီးရှို့ပြရမယ်။တကောင်ချိန်မှာရှို့မယ်ဆိုညာ12နာရီမှာရှို့မယ်။မီးတောက်ကိုကြည့်ပြီးတော့ကျုံးနေတဲ့ပြဿနာမှန်သမျှပြာကျသွားပါစေလို့မီးတောက်ကိုကြည့်ပြီးတော့ဆုတောင်းမယ်။အဲ့ဒါပြီးရင်အဲ့လိုမီးရှို့ပြီးရညာနောက်နေ့မနေ့ကျရင်မြေစလောင်းမုံလေးကိုပက်လက်လှမ်းမယ်။ဒါမြေစလောင်းမုံလေးနော်။မြေစလောင်းမုံလေးဒီလိုပက်လက်လှမ်းပြီးအတွင်းထဲမှာဖျောင်းနိုင်ဆိုင်မယ်။မီးထုံးမယ်။ဘယ်နှတိုင်းထုံးမှမဟုတ်တနေ့လုံးထုံးလို့ရတယ်။မီးထုံးနိုင်မီးထုံးနိုင်ပြဿနာတွေအားလုံးပပျောက်ပါစေ။ပြဿနာပပျောက်ပါစေဆိုဆုတောင်းမယ်ညနေကျရင်အဲ့ဒီမြေစလောင်းမုံကိုကျွန်တော်တို့ငပြောရနဲ့ပတ်ပြီးရောရေမြောပလိုက်မယ်နော်ပြဿနာတော်တော်များများဖြစ်တဲ့ပြဿနာကြုံနေဆိုတဲ့သူတွေတော်တော်များများမှာမိသီးတို့မိเจ้าတို့မလင်းတော်တဲ့ဟာတွေမိသီးတွေမိเจ้าတွေမလင်းတာကျွန်းနေတာကိုတိုင်းထားတာရှိတတ်တယ်ပြဿနာတစ်ခုတက်နေတဲ့ရှင်းနေရတဲ့အမှုဖြစ်နေဆိုတဲ့သူတွေတော်တော်များများ90ရာခိုင်နှုန်းမှာအိမ်မှာသုံးနေတဲ့မိသီးတို့မိเจ้าတို့မလင်းတော်တာရှိတယ်အဲ့ဒီမိသီးမိเจ้าနေမလင်းတော်တဲ့ဟာရှိရဆိုရင်တော့အစ်စ်လဲလဲရမှာဖြစ်ပါတယ်เนาะကဲကျွန်တော်မိတ်ဆွေများဘာကိစ္စလေးအခက်ခဲပဲကြုံကြုံဘလို့ပြဿနာမျိုးပဲရင်ဆိုင်ရရင်ဆိုင်ရခုနှစ်ရက်တောင်းပြီးများအားလုံးเนาะခုနှစ်ရက်တောင်းပြီးများအားလုံးအားလုံးသုံးလို့ရတဲ့ယရေရာပါလို့เนาะမျက်နှာရင်ကောင်းကဆရာကြီးရဲ့ရှင်းနဲ့တေဂမ္မီယယရေရာတွေကအချိန်တိုင်းသုံးလို့ရလားလိုအပ်တဲ့အချိန်မှာသုံးလို့ရပါတယ်ပြီးတော့ဘယ်နည်းသားမျိုးမဆိုတဲ့သုံးလို့ရပါတယ်လို့နော်ကဲကျွန်တော်မိတ်ဆွေမှာပြဿနာတစ်ခုကျုံးနေလို့ဘယ်နည်းမေးအောင်မယ်ဆိုရင်ဒီအရာလေးအရင်လုပ်ကြည့်ပါအကျိုးထူးတာချက်ချင်းမဟုတ်ချက်သိတာပါလိမ့်မယ်နော်ကျွန်တော်မှာငွေကြေးနဲ့ပတ်သက်တဲ့ပြဿနာတစ်ခုယောက်ျားရဲ့ကိုစားနဲ့လုပ်ပြီးလို့ရပါတယ်လို့နော်မတတငွေကြေးနဲ့ပတ်သက်တဲ့ပြဿနာတစ်ခုကျွန်တော်မှာကျုံနေပေါ့နော်ပြဿနာတစ်ခုကျုံနေအာကျွန်တော်အိမ်ကအမိုက်တွေအဲ့လိုအိမ်မှာရှိတဲ့အမိုက်တိုက်တွေအကုန်လုံးကောလုံးစုလိုက်တယ်ညာ12နာရီလဲကြောင်းနောက်ပြီးမှမီးရှို့တယ်အာမီးလဲရှို့အမိုက်ဆိုတာမျိုးပါဗျာဥပမာဆိုပါစို့ကြွကြွအင်းနဲ့ထုတ်လာတယ်ဒီကလှုပ်လိုက်တယ်ကြွကြွအင်းကအဲ့ဒါအမိုက်ပဲเนาะစကူနဲ့ထုတ်လာတယ်အဲ့စကူထုတ်ပလိုက်တယ်အမိုက်ပဲအဲ့ဒါလေးရှိပါတယ်
เนาะตะชั่วตะลิ้นซองจาเนห้องมาลุลุย่าลาละเนาะลุลุย่าลาละหมอบูโลเนาะเอ้มัตตันลุยมิงลาวาโลเนาะตะลิ้นซองจาเนญวาลิมิงลาวาตะลิ้นซองห้องโลจาเนห้องมาหมอบูบองชาห้องโลပြောရင်ပစ္စည်းအမိုက်ဖြစ်တဲ့ဟာတွေပေါ့ဗျာအမိုက်ကစားပြတ်တမီးလောင်တဲ့အဲ့ဒီအမိုက်တွေရှင်းပြမှာအမိုက်မရှိမှအမိုက်တွေရှင်းပြီးသွားမှပြဿနာကြီးမသွားတော့မှပြဿနာကြီးမသွားဘူးဆိုပြီးမှနော်စီမီခွက်မှာမာဆလောင်းမှာမီးထုံးပြီးရေမျောလိုက်ပြဿနာတွေအကုန်လုံးဟာချုံငိမ့်သွားမယ်ပေါ့နော်အဲ့လိုပြဿနာတခုရှိနေတဲ့လူတိုင်းအိမ်မှာမီးသီးမီးကြောင်းတွေကျွန်းနေတတ်တယ်မလဲရသေးတာရှိတတ်တယ်အဲ့ဒါတွေအစ်စ်လဲလိုက်ပါပေါ့နော်အဲ့ဒါဆိုခုနှစ်သားမီးအလုံးသုံးလို့ရပါတယ်ต้องเลยอ่ะบ้ามันไข้เสียไม่ชิวเนาะไข้เสียไม่ชิวปยัตนาสรว่าตะคาตะณีจ่ายินบ้ามุเดปยัตนาผู้มาอะสิ่งนอกเช่ขึ้นเนี่ยမျိုးนี่เตเตจี้จี้อะไรမျိုးนี่ลุลุยาเลยโนเนาะลุลุยาเลยพี่ก็ถัดลุลุเลยยาเลยโนเนาะถัดลุลุเลยยาเลยเนาะอติงเกยามิงลาวาโนเนาะถัดลุลุเลยยาบาเลยโอเคถ้าสู้ยินผู้มาบ้องแค้เสียปยัตนาตะคู่ๆရှိပြီဆိုရင်ကျွန်တော်မိတ်ဆွေလုတ်တတ်ပြီเนาะအဲ့လိုပဲကိုနဲ့နီးစားတဲ့မိတ်ဆွေတွေလည်းပဲပြဿနာတစ်ခုရှိနေဆိုရင်အမိုက်ကစားပြတ်တတ်မီးမလောင်အမိုက်တွေကတကောင်းမှမီးရှို့ပါဒုတိယမြေစလောင်းဘုံမတဲမှာမီးထွန်းပြီးတော့မြေစလောင်းဘုံရင်မြော့ပလိုက်ပါပေါ့နော်အိမ်မှာမီးသီးမီးကြောင်းတွေကျွန်းနေရရှိရဆိုရင်အစ်စ်လဲပြီးတော့တတ်ဆင်လိုက်ပါပေါ့နော်တစ်လိုက်တတ်ဆင်လိုက်တော့မြေမိုးလိုက်မင်္ဂလာပါလို့နော်ကဲအားလုံးကိုစိတ်နှပြားစမ်းမချမ်းသာတော်မူကြပါစေလူဝင်ဆန္ဒပြည့်ကြပါစေလို့နော်